กินมีด้านซีงเกียนอยู่ในมีตัวมาสักครั้งสีได้ยังลีจางเนี่ยแล้วนะจีพี่เขาได้ขายมือจางอะคุณเนี่ยเป็นยาเต้นเนี่ยตัวมาซาเต้นยองสันจางที่ขายพี่สีเขาเรื่อกินพี่ยาอีเนี่ยยินเจมูทานาเกี่ยสีดีตัวมูกาตั้งแต่ใจกูเปลี่ยวไปเกียนอยู่ก็ตุลีโอชูในมีเทสักครั้งสีได้เนี่ยเกียนอะไรเกียนที่อุรุจ้าพี่ป่วยได้ไปเรื่อยตัวสักครั้งสีได้ฮะอาจจะตายหรือเปล่าพี่มาทารีลีอีเนี่ยปงเจได้ขายตาแล้วนะจีพี่เขาได้ขายมือกูจูหลงเขาพี่ป่วยสักครั้งสีได้ยังได้ขายมือจังอะคู่ปัญญาเต็มในเทมาซาเต็งยองสันจังที่ขายพี่สีเขาบีจังน้าจังดูเนี่ยเสียเสียมาเรื่อยที่ขายแต่ยังรีอาศีเขาบ้าที่เช่นนี้เนี่ยปัตตาบีก็ยังปัญญาอีเนี่ยยังเจมูทานาเกี่ยสีดีอัตวิมูพระรูสโลเอมูกาคู่ลูกเวียเปียวไปကျွန်တော်တို့ကမှတော့ရှင်းနေပြီအားလုံးမရဘူးတင်တော့အချက်လေးအားလုံးမရဘူးဒါပေမဲ့ကျွန်တော်တို့သိရတဲ့လားတော့ဒီလင်းရင်ပြန်ရောဒီတော့ဒီလက်နဲ့ကြည့်ရောကအကြောင်းလုံးတစ်ချက်လောက်ရှိမယ်ချက်တစ်လုံးလောက်အဲ့ဒီဘာလဲတချို့ကနည်းနည်းပါပါတီတာရှိတယ်တချို့ကအားလုံးပြည့်ပြည့်စုံတော့ရှိတယ်နော်သိခဲ့မှုတော့နည်းပါတယ်ဘာဖြစ်လဲဆိုတော့ဆက်ပြေအဲဆက်ပုံထားတယ်လေရွာထဲမှာကျောင်းထဲမှာမရှိတော့ဟိုစားနည်းနည်းသိခဲ့ရင်မှုတော့နည်းတာပေါ့အခုလိုစစ်ကောင်စီရဲ့ပြစ်မှတ်ထားတိုက်ခိုက်မှုတွေကြောင့် KNU ကောတူးလေအုပ်ချုပ်နယ်မြေအတွင်းပညာသင်ယူနေရတဲ့ကျောင်းသားကျောင်းသူဆရာဆရာမတွေဟာရှောင်တိန်နေရတာတွေရှိနေပြီးစာဆက်လက်သင်ကြားဖို့အဆင်မပြေမှုတွေနဲ့ကြုံတွေ့ရတာပါစစ်ကောင်စီတပ်ရဲ့တိုက်ခိုက်မှုတွေကြောင့်ထွက်ပြေးတိန်ရှောင်နေရတဲ့ကျောင်းသားကျောင်းသူတွေဟာစိတ်ပိုင်းဆိုင်ရာထိခိုက်မှုတွေအများကြီးရင်ဆိုင်ကြုံတွေ့နေရတယ်လို့ဘရိုဆောလောအေမူကဆိုပါတယ်၆ဦးထက်မှစာမသင်ရတဲ့လက်ဘုခွန်ကျင်းထက်မှတော်ထက်မှပြန်ရလာလေအမြဲယူခဲ့ခဲ့တာပေါ့မိုးအကာတို့ဆိုင်ရေရတာလည်းအချိန်မပြေလို့ဒီဝါလေးတရရှိတာပေါ့ဒီဟိုစာ mentally စိတ်ပိုင်းဆိုင်ရာအမြဲကြီးထိခိုက်မှုရှိတာပေါ့ဒီဒီမှုတွေဒီတော့ကလေးတွေကလက်ကလုံးမျိုးပဲအိမ်မှာ energy ကြမလဲဆိုတဲ့အချိန်မှလင်းကြလာပြီးပြန်ဆိုတာကဒီမှာမရှိတော့အမြဲတမ်းပဲဟိုနေ့တိုင်းပဲဟိုတတိနဲ့နေရတဲ့ဆိုတော့လည်းဒါအမြဲကြီးထိခိုက်မှုရှိတယ်ရလေချွေကြောင်းကြောင်းနေရတယ်လို့မျိုးဆိုတော့ပစ္စည်းကိရိယာတွေတင်ထပ်ဘူးပစ္စည်းတွေဒီကတင်ကြမှုအပိုင်းဆိုင်ရာဟိုဇာဝလက်ကောလစီလေအဲဒီမှာတော့ချစ်ခံရပါလိမ့်ခုနစမ်းလိုက်ရခါဆရာမတွေရစမ်းလိုက်ရခါကလေးတွေစာရေးစာရေးနေခိုင်းလဲအဲဒီမှာမင်းအကြီးဟိုဇာချက်ချက်မှုရှိရပါတဖက်မှာတော့စစ်ကောင်စီတပ်ဟာဘာသာရေးအဆောက်အဦနေအဆောက်အဦတွေနဲ့စာသင်ကျောင်းတွေအပေါ်ပြစ်မှတ်ထားတိုက်ခိုက်မှုတွေပုံမလို့ဆောင်လာနေပြီးဒီလိုတိုက်ခိုက်မှုအပေါ်ကန့်ွယ်ရှုံချရဲလို့ကရင်မျိုးသားစည်းရုံး KNU ဌာနတခုဖြစ်တဲ့ KECD အတွင်းမှုကပြောဆိုပါတယ်ကရင်ပညာရေးနဲ့ယဉ်ကျေးမှုဌာန KECD လက်အောက်မှာစာသင်ကျောင်းပေါင်း1200ကျော်ရှိနေပြီးကျောင်းသားကျောင်းသူဥယျာဉ်3000ကျော်တက်ရောက်သင်ကြားနေတာပါကရင်မျိုးသားစည်းရုံး KNU ဘ ਹੁ သတင်းနယ်ပြန်ကြားရေးဌာနရဲ့ထုတ်ပြန်ထားချက်အရပြီးခဲ့တဲ့ဇန်နဝါရီလအတွင်းစစ်ကောင်စီတပ်ရဲ့လေချောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ထိခိုက်သေးဆုံးဒဏ်ရာရရှိသူတွေထဲမှာကျောင်းသားကျောင်းသူလည်းပါဝင်ကြောင်းနဲ့ဒါပေမဲ့အရေးအတွက်အတီအကျကိုတော့ထုတ်ပြန်ထားတာမရှိပါဘူးဒါအပြင်အခုလဖေဖော်ဝါရီလအတွင်းမှာလည်းစစ်ကောင်စီတပ်ရဲ့လေချောင်းတိုက်ခိုက်မှုကြောင့် KNU ဖားပုံခရိုင်တပ်မဟာ9နယ်မြေအတွင်းမှာစာသင်ကျောင်းအပါအဝင်နေအိမ်အဆောက်အဦတွေလည်းထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့ KNU ထံကနေသိရပါတယ်